အားလုံးပဲမင်္ဂလာညချမ်းလေးပါခင်ဗျာ။စာရေးဆရာရဲမြတ်တင်ရေးသားထားတဲ့လေ့ကျင့်ရေးလူသည်ဆိုတဲ့ဇာတ်လမ်းကောင်းလေးတစ်ပုဒ်ကိုရွေးချယ်တင်ဆက်ပေးလိုက်ပါရခင်ဗျာ။နားဆင်ခံစားကြည့်ကြပါအောင်ခင်ဗျာ။ဒီနှစ်ຫນွေရာသီကအပူချိန်ပြင်းတယ်။အပူချိန်ကမနစ်ကထက်များစွာပင်ဒီဂရီမြင့်တယ်။ຫນွေကဆဆခြင်းမှာပင်သူ့ရဲ့ဇာတိရုပ်ကိုဒေါသတကြီးလှစ်ဟပြလာခြင်းဖြစ်တယ်။အပူတံကိုလူတွေအလူလဲခံကြရတယ်နေကကြဲကြဲပူနေရတဲ့အထဲဒီရက်ပိုင်းတွေအတွင်းလေကပါတိတိတတ်တာငြိမ်နေပြန်သဖြင့်အခြေအနေကပိုဆိုးသွားတယ်လူတိုင်းလူလိုပင်ချွေးတွေတန်တွေတလုံးလုံးဖြင့်အပူချိန်အကြောင်းညင်ညူပြောဆိုနေကြလေတယ်ကိုထွန်းသူမခင်ညိုတို့လင်မယားကတော့သူများတွေထက်ပူစရာတစ်ခုကပိုလျက်ရှိတယ်တပူပေါ်နှစ်ပူဆင့်လျက်ရှိတယ်သူတို့ဘူကသူတို့ရင်ထဲစိတ်ထဲမှာဖြစ်ပေါ်လျက်ရှိတဲ့တောကအပူဖြစ်ရာပြောရလျင်ထိုဘူကရာသီဥရုအပူထက်အစများစွာပုံမူပြင်းထန်သည်ဟုပင်ဆိုရလောက်တယ်မှန်တယ်သူတို့ကသူတို့ရဲ့တဦးတည်းသောသမီးလေးမျက်ကေသည်အတွက်တောကပွားနေကြရတယ်ဖြစ်ပုံမှာသူတို့ကမိဘဝတ္တရားရှိတာနဲ့အညီအချိန်တန်အရွယ်ရောက်လာတဲ့ဤသမီးလေးကိုအိမ်အောင်ရက်သားချထားပေးရန်စီစဉ်ကြတယ်သူတို့ရဲ့တမတ်လောင်းကသူတို့နဲ့တမျိုးတည်းသားချင်းတော့မဟုတ်ပေတခြားအရက်တစ်ပါးမှလူငယ်လေးတယောက်သာဖြစ်တယ်ပြောရလျင်ဤဇက်ကွက်ကိုစတင်ပြီးတော့ပနတ်ချသူမှာမခင်ညိုပင်ဖြစ်ရဖြစ်စဉ်ကိုပြည့်စုံအောင်ဖော်ပြရမည်ဆိုပါကမခင်ညိုအကြောင်းကပင်စပြောမှဖြစ်မယ်ကိုထွန်းသူနဲ့မခင်ညိုတို့ကမြို့မှဈေးကြီးအတွင်း၌အထဲဆိုင်တဆိုင်ဖွင့်ထားတယ်ထိုးဆိုင်ကိုအငားကောင်မလေးများနဲ့အတူမခင်ညိုကပင်ဦးစီးပြီးတော့လောက်ကင်တယ်ကိုထွန်းသူကတော့ဘေးမှဝန်းရံပေးယုံထိမ့်သိမ့်ပေးယုံမျှတာမခင်ညိုကလိုအပ်တဲ့အထဲကုန်းများကိုမြေလက်ပန်းရှိမြို့ကြီးများတွင်တွားရောက်ဝယ်ယူလေးရှိတယ်မခင်ညိုရဲ့အထဲဝယ်ခရီးမှာရန်ခါ၌နှစ်ရက်သုံးရက်ပင်ကြာတတ်တယ်ဟိုမှာပင်တဲခုနေထိုင်ကမိမိစိတ်ကြအထင်များကိုရွေးချယ်ဝယ်ယူရခြင်းကြောင့်ဤမျှကြာမြင့်ရခြင်းဖြစ်ပါれလူရင်းကိုပဲဆိုကြပါစို့ဤသို့အဝဲတော်ခရီးထွက်ရင်းမှပင်တဲခိုရအိမ်တိမ်မှသူ့ရဲ့တမတ်လောင်းလေးကိုစတင်တွေ့ရှိခဲ့ရခြင်းဖြစ်ပါれကောင်းလေးနမယ်ကအောင်ပိုင်ဦးတဲ့မခင်ညိုမျက်စီထဲမှာတော့ဘာမှကိုပြောစရာမလိုတဲ့လူငယ်လေးဖြစ်တယ်ပြောစရာမလိုလို့လဲတမတ်လောင်းအဖြစ်ရွေးလိုက်တာပေါ့ဦးစွာခလေးများနေရာချထားပေးရအတွက်လူကြီးချင်းစကားပြောကြည့်ကြတယ်အားလုံးအဆင်ပြေတယ်ထို့နောက်သူ့ဘက်ကိုဘက်သားသမီးများကိုဒီအစီအစဉ်အားချပြလိုက်ကြတယ်ဖွင့်ပြောလိုက်ကြတယ်ဒါ ው လဲသက်ဆိုင်ရာလူငယ်များကလက်ခံကြတယ်သဘောတူကြတယ်သူနဲ့ခလေးချင်းချင်းကိုမျက်နှာချင်းဆိုင်ပြီးတွေ့ဆုံပေးလိုက်တဲ့အဆင့်တို့ပင်ရောက်သွားတယ်မခင်ညိုကသမီးပြည့်သူကိုသူခရီးစဉ်တစ်ခေါက်၌ခေါ်ယူသွားပြီးအောင်ပိုင်ဦးနဲ့တွေ့ဆုံပြေးလိုက်ခြင်းဖြစ်တယ်။ဒီအထိအားလုံးအစဉ်ချောတယ်။ချောလိုက်သမမင်္ဂလာရက်ကိုအပီးတတ်မှတ်ဖြစ်သွားကြသည်အထိပင်။ထို့သောအားလုံးအစဉ်သင့်ဖြစ်နေကြပြီဆိုတော့မှပြဿနာကစတင်လာခဲ့ခြင်းဖြစ်ပါတယ်။တခြားမဟုတ်ပါ။မင်္ဂလာရက်နီးလာတာနဲ့အမျှမျက်ကြည်ဒီကမင်္ဂလာဆောင်ရမှာလင်ယူရမှာကိုကြောက်လန့်လာခဲ့ခြင်းပင်ဖြစ်တယ်။ထိုယောဂါကနှိမ့်ခြင်းညခြင်းပင်ရင့်လာတယ်ကြီးထွားလာတယ်မြတ်ကေတီကသူဖြစ်နေပုံကိုမိခင်ဖြစ်သူအားအလုံးစုံဖွင့်ပြောတယ်ဒီတော့မခင်ညိုကလည်းသမီးဖြစ်သူကိုပြန်ပြီးနှစ်သက်ရတယ်အားပေးရတယ်သို့တော့မြတ်ကေတီကမြည်သောမှကြောက်စိတ်မပြေနိုင်ပဲဖြစ်နေတယ်သူဖြစ်ပုံကတဖြည်းဖြည်းနဲ့စိတ်ဒိစဆန်းဆန်းခြောက်ခြားနေပုံမျိုးအထိပင်ဖြစ်လာတယ်တကယ်တတ်ထုချကြည့်လိုက်တော့မြတ်ကေတီဖြစ်နေတာကသူဖြတ်တန်းရမယ့်မင်္ဂလာဦးညကိုမျှော်ခေါ်စဉ်းစားရင်သူ့ဘာသာသွေးလန့်နေခြင်းဖြစ်တယ်။သူကိုယ်တိုင်ကဘာမှအတွေ့အကြုံမရှိဘူးသေးတဲ့အပြိုဆစ်ဆစ်ဖြစ်တယ်။ပြီးတော့သူ့တငယ်ချင်းတယောက်ရဲ့မင်္ဂလာဦးညငရဲခန့်အတွေ့အကြုံနဲ့ပတ်သက်ပြီးသူ့မှာဘဝတုဒ္ဒတချို့ရှိထားတယ်။ထိုအချက်ကသူ့ကိုအဓိကခြောက်လန့်နေခြင်းဖြစ်တယ်။ဒီကြားထဲမိမိတခါမှမမြင်ဘူးတဲ့သရိုသားလောင်းအောင်ပိုင်ဦးကိုလူကိုယ်တိုင်တွေ့လိုက်ရတော့
ရခင်သွေးလန့်နေတဲ့အရှိန်ကိုပုံမူမြင့်တင်ပေးလိုက်တယ်လို့ဖြစ်သွားရတယ်။အောင်ပိုင်းကလူငယ်ဖြစ်တော့လဲတခြားလူငယ်တွေနဲ့မတူ။အထူးသဖြင့်မျက်နာကရိုးသားပုံပေါ်လွင်တော့လဲအတန်ပင်တီလွန်းနေတယ်။လေးလုံး၆ပတ်ကြီးဖြစ်တယ်။ညင်မြင်ချင်းပဲကြောတွေဟာစိတ်ခနဲဖြစ်မိတယ်။ဘာပဲပြောပြောကိုထွန်းသူနဲ့မခင်ညိုတို့နှစ်ယောက်အတွက်ကတော့အခုတလောမှာဤအရေးကထိတ်တန့်ပြဿနာအရေးကြီးပြဿနာဖြစ်လျက်ရှိတယ်ဒီကိစ္စအတွက်နှစ်ပင်မကြာခဏဆိုသလိုလင်မယားချင်းခေါင်းချင်းဆိုင်မိကြတယ်ကျမကတော့ဘာလို့ရမှန်းတော့မသိဘူးတမီးကအခုတလောမှာပို့ပြီးတော့တောင်စိတ်အားငင်းနေသလိုညှိုးနှိုင်းနေသလိုဖြစ်နေတယ်ရှင်သူကလုံးဝအိမ်တော်မပြုတ်ခြင်းတဲ့သဘောမင်္ဂလာအစီအစဉ်ကိုဖျက်လိုက်ခြင်းတဲ့သဘောတော့ထုတ်မပြောဘူးမဟုတ်လားမပြောပါဘူးမိဘအစီအစဉ်ပေးတာကိုအဲ့လိုဖျက်ခြင်းတဲ့သဘောတော့ तू မပြောဘူးဒါပေမဲ့ तू တအားစိတ်ဆင်းရဲနေတယ်အထူးသဖြင့်တအားကြောက်နေတယ် तू တငယ်ချင်းခင်းနေအေးဖြစ်တယ်လို့မျိုးဖြစ်သွားမှာဘယ် तू ကြောက်နေတယ်ဆိုတဲ့အကြောင်းလဲကျမကတွတ်ပြောနေတယ်မင်းကရောသူ့ကိုနည်းနည်းပါးပါးနှစ်သိမ့်မပေးဘူးလားလူချင်းမတူဘူးသူများဖြစ်တန်ကိုမဖြစ်နိုင်ဘူးဆိုတဲ့အကြောင်းပေါ့အမလေးရှင်ပြောစရာတော့မလိုဘူးကျမလည်းဒီလောက်ခင်းနှောက်ကြတဲ့မိန်းမမှမဟုတ်ပဲသားမိချင်းဆိုတာဖျောက်ထားပြီးတော့မိန်းမချင်းတငယ်ချင်းမျိုးသဘောထားပြီးတော့ဖွင့်ဖွင့်လင်းလင်းဆွေးနွေးပြခဲ့တာရှင်းပြခဲ့တာဒီအတွေ့အကြုံမျိုးဟာဘာမှထူးဆန်းတဲ့အရာမျိုးမဟုတ်တဲ့အကြောင်းဒီတညတာအတွက်ကလေးကြောက်လန့်ရတာကလွဲပြီးတဖြည်းဖြည်းရင်ပါသွားတဲ့ကိစ္စမျိုးသာဖြစ်တဲ့အကြောင်းတွေဘာမှမကြံအောင်ကျမပြောပြတယ်ပြောမဲ့တာပြောရတာပါရှင်ဟိုအောင်ပိုင်ဦးဆိုတဲ့ကလေးကလည်းသူ့ထင်တယ်လို့မျိုးမဟုတ်ပါဘူးရှင်သမီးကိုယ်တိုင်ကတောင်တွင်းမြောက်တွေတွေးပြီးတော့ဥပဒဏ်ကြောင့်ဥပရောက်နေတာပါဒါကတော့ကိန်းတည်ပြောလို့မရဘူးကွာလူဆိုတာအပြင်ပန်းအရာဘလောက်ပဲကောင်းတယ်လို့ထင်နေထင်နေလက်တွေ့ကြတော့စွန်ချင်မှစွန်လာဒီကိစ္စကပူတော့ရေးကြီးသေးတယ်လူတွေလင်းယူမရားယူကြတဲ့ဆိုတာဒီအာယုံကိုခုံမင်းလိုလားကြတာလေအဓိကအချက်ပဲဒီအချက်ပြည့်စုံမှလဲအိမ်တော်ကြီးတာယာနိုင်တယ်လက်ခုပ်ဆိုတာနှစ်ဖက်တီးမှမြည်သလိုဒီကိစ္စမှလဲနှုံးနှစ်ဖက်အပေးယူမျှတာဖို့အရေးကြီးတယ်ဆိုတာမင်းလည်းသိနေတာပဲပြောရရင်ဒီကိစ္စမှယောက်ျားလေးလှုပ်တဲ့လူကပို့ပြီးတော့ဗဒါနကြတယ်လို့တော့ငါဆိုချင်တယ်ဘာကြောင့်လဲဆိုတော့ပယောကပုဂ္ဂိုလ်ကယောက်ျားလေးမဟုတ်လားအိမ်တော်ဦးညကစလို့အိမ်တော်တလျှောက်လုံးမှာဒီကိစ္စအတွက်စတင်ပြီးလုံလပြုတ်သွားရမယ်သူကယောက်ျားလေးပဲမဟုတ်လားဒီပညာမျိုးဟာအမေမွေးကလေးကတက်လာတဲ့ပညာဘာမှသင်စရာမလိုဘူးအဲ့ရတဲ့ရောက်ရင်အလိုလိုတက်မြောက်သွားတဲ့ပညာဆိုပြီးတချို့လူတွေပေါ့ပေါ့တန်တန်ပြောနေကြတာတိတ်မှားတယ်ကွာတကယ်တော့ဒီကိစ္စဟာအလွန်တိမ်မွေ့တဲ့အမှုပညာတရက်ဖြစ်တယ်လို့အလွန်ကြီးကျယ်တဲ့မဟာလုပ်ငန်းကြီးတစ်ခုဖြစ်တယ်လို့ငါတင်စားလိုက်ချင်သေးတယ်မင်းစဉ်းစားကြည့်လူပဲဖြစ်ဖြစ်တိရစ္ဆာန်ပဲဖြစ်ဖြစ်အရွယ်ရောက်လာတာနဲ့လိန်စိတ်ကအလိုအလျောက်ဖြစ်ပေါ်လာတယ်ဒီနေရာမှာသူများတွေကိုတော့မပြောလို့ပါဘူးကိုကိုကိုပဲမှန်မှန်ကန်ကန်စမ်းစစ်ကြည့်မိတယ်ငါတော့ကာလာသားဘဝတစ်လျှောက်လုံးအိတ်နေတဲ့အချိန်ကလွဲလို့ကြံတဲ့အချိန်ဒီမှာမိမတွေအကြောင်းတွေးပြီးမိမတွေကိုပဲစိတ်ကူးရရနေလိန်စိတ်နဲ့ပြင်းမာနေမိတာအချိန်စုစုပေါင်းရဲ့သုံးပုံနှစ်ပုံမဟုတ်တော့တော့ဝတ်တာတာလောက်တော့ရှိမယ်ထင်တာပဲအဲ့ဒီလောက်တော့လိန်စိတ်ကငါ့ကိုစိုးမိုးထားခဲ့တယ်လောကမှာလူတွေအမတ်မောဆုံးအထုံးအမြတ်အထားဆုံးဟာဒီရတာပဲကွအိမ်တော်ပြုတ်ပြီးနောက်ဒီရတာကိုမှန်မှန်မိဝဲနေရလို့လူပြဘွားကလောက်မစိုးတော့ဘူးဆိုတာတော့အများကြီးယော့သွားတာတော့မဟုတ်ဘူးကွဒါငါကိုရွေးကိုပြောတာယောက်ျားဆိုတာဒီကိစ္စမှာဖွဲတဆုံမနိုင်တော့တဲ့အရွယ်ရောက်မှလျှော့တယ်ဆိုတဲ့စကားလဲမင်ကြားဘူးလည်းမဟုတ်လားအဲ့ဒီစကားဟာတကယ်မှန်တယ်။ဘာပဲဖြစ်ဖြစ်ကွာ။ယောက်ျားပဲဖြစ်ဖြစ်မိန်းမပဲဖြစ်ဖြစ်ပုရုษင်မှန်ရင်ကိလေသာတွေအချောင်းချောင်းရှိကြတာကြီးပဲ။ဒီတော့ဘဝရဲ့အစိတ်ပိုင်းတော်တော်များများကိုစူးမှုထားတဲ့ဒီကိစ္စကြီးနဲ့အမြဲတမ်းဆက်ဆံနေရမယ်အတူတူ။သူနဲ့ပတ်သက်တည်တည်တည်ထိုက်တာတွေဘုံသူရတွေကိုလူတိုင်းတမင်တကာရှာမိဖို့တောင်လူတယ်လို့ငါထင်တယ်။စောစောကပြောခဲ့တဲ့အတိုင်းဒီအချောင်းရရဲ့တိမ်မွေ့ပုံအမှုပညာမြောက်ပုံကိုတည်ထားဖို့လိုသလိုအရေးကြီးလုပ်ငန်းဖြစ်တာနဲ့အညီဘလို့လေးလေးစားစားနဲ့တန်ဖိုးထားပြီးကင်တွယ်ဆောင်ရွက်ရမယ်ဆိုတာကလေးကကြီးညက်ထားဖို့လိုတာပေါ့
အခုတော့လူတော်တော်များများကဒါကိုမွေးရပါတက်ပြီးသားပညာဆိုပြီးဘာမှလေ့လာရမှန်းစီးပူးရမှန်းမသိကြဘူးအဲ့ဒီလိုအသိပညာနေရတဲ့အပြင်ထင်းရကိုပါဆိုင်းနေကြတယ်တချို့ဆိုတစ်ဖက်သက်တလန်းသွာပုံစံမျိုးတိရစ္ဆာန်ပုံစံမျိုးတောင်ဖြစ်ကုန်တယ်ဒါကြောင့်လဲအိမ်တော်ကြီးမตายမှုတွေမတီးမြဲမှုတွေပြိုကွဲမှုတွေဖြစ်ကုန်တယ်အသက်ရှာတာတွေအငယ်နောင်ထားတာတွေဖောက်ပြန်တာတွေဖြစ်လာတယ်ကိုထုံးသူကသူ့စကားကိုတိကနဲ့ရက်ပစ်လိုက်တယ်။သူကိုယ်တိုင်ပြောရင်ပြောရင်းနဲ့ယင်းထဲကပူပူလောင်လောင်ချောက်ချောက်ချာချာတွေဖြစ်လာနေမိတယ်။ဥစွာတန့်စင်ပြီးနုပြိုသောသမီးလေးရဲ့မျက်နှာကိုဖြတ်ခနဲ့မြင်ရောင်မိတယ်။အောင်ပိုင်ဦးဆိုတဲ့လူကောင်ကြီးကြီးနဲ့သမတ်လောင်ရဲ့ရုပ်သွင်ကိုပါမြင်ရောင်တယ်။ပြီးတော့ဆူရလာတဲ့နမိတ်ပုံတွေကိုပါတစ်ခုပြီးတစ်ခုစက်မြင်တယ်။သမတ်လောက်သူကသမီးလေးကိုပန်းကလေးတစ်ဖွင့်အားခြေမွှပစ်လိုက်တယ်လို့ပပနေနဲ့ချီမွနေပုံလိုက်ဆန်ကောင်လိုပြုကျင့်တဲ့ပုံရိပ်တွေကိုစိတ်ကူးနဲ့မြင်ရောင်ရင်းကိုထုံးသူအသက်ရှူရမှာကိုပင်မေ့နေတယ်တပန်းတမိတငယ်ချင်းခင်းနှင်းအေးရဲ့ဖြစ်စဉ်ကိုပါပြန်ပြီးသတိရမိတယ်ဒီကောင်မလေးအကြောင်းကတော့လူတော်တော်များများပင်သိကြတယ်ခင်းနှင်းအေးကညက်ကေတီကဲသူပင်အပြိုစင်ကလေးအရင်းကလေးဖြစ်တယ်တနေ့တွင်ခင်းနှင်းအေးကိုမိဘတွေကအတင်းအိမ်အောင်ချပေးတယ်ခင်းနေယူလိုက်တဲ့သူကပိမိန်ရှိရှိအရက်မြင့်မြင့်နဲ့အကောင်ကြီးဖြစ်တယ်ခင်းနေကတကယ့်တေးသေးကျကျလုံးလုံးတော်တော်ကလေးဒီလိုနဲ့မင်္ဂလာဆောင်ပြီးထိုမင်္ဂလာဦးတညတာပေါင်းသင်းလိုက်ရတယ်ခင်းနေမိဘရစီပြန်ပြေးလာတယ်ယောက်ျားစီမပြန်တော့တယ်လို့ယောက်ျားကလာခေါ်တော့လဲပြန်မလိုက်တော့ပြီမိဘတွေကအချိုးအချောင်းမေးကြည့်ပါတော့လဲခင်းနေကလုံးစိပတ်စိပြန်မပြေးပါသို့တော်တမိဖြစ်သူကိုကြည့်ပြီးမိဘတွေကရိတ်တော့ရိတ်မိသွားကြတယ်။သမီးဖြစ်သူဘဲရာကိုကြောက်လာလန့်လာခဲ့မှန်းခတ်မှန်းမိကြတယ်။မကြပါ။ခင်းနေအေးတဲ့င်းမှာအရက်ထဲမှာပြန့်နှံ့သွားတယ်။အပြင်မှာပူသလိုသူတို့လင်မယားနှစ်ယောက်ရဲ့ယင်ထဲမှာလည်းအလွန်ပူလောင်နေရတဲ့အဖြစ်ကိုရှင်းလောက်ပါပြီ။ယခုအခါမခင်ညူနဲ့စာလင်ကိုထုံးသူကပူရည်ပူလောင်ပူရည်တော့ကရောက်နေရသည်ဆိုရင်ပူမှန်တယ်။စောစောကအတိုင်းအတွေးတွေကိုဖြန့်ချက်ကြည့်နေရင်သူ့စိတ်တွေကပူရည်သာစူပွက်လှောက်ရှားနေမိတော့တယ်။တမီးလေးမျက်ကြည်လက်ရှိခံစားနေရတဲ့စိတ်ဝေဒနာမှခေပေါ်ဆေးပညာအရဘာယောဂခေါ်သည်ဟုသူမသိပါ။တမီးလေးထိတ်လန့်ကြောက်ရွံ့နေတဲ့အဖြစ်ကတော့တကယ်ဖြစ်တင်ဖြစ်ထိုက်သောအကြောင်းရာဟုသူသတ်မှတ်လိုက်ပြီ။ဒီတော့စိတ်တွေပူလောင်နေရင်မှပင်သူစူးစမ်းပြီးတော့လမ်းမှန်ကိုရှာဖွေနေမိတယ်။တမီးလေးအတွက်လှုပ်တင်လှုပ်ထိုက်တာကိုလှုပ်သွားဖို့စင်စားနေမိတယ်ခင်နှင်းအေးကဲ့သို့တမီးလေးကိုငရဲတွင်နဲ့တွန်းပို့လိုက်သလိုဖြစ်သွားပါကမခတ်ပါသလားမခင်ညိုပြောသလိုဒီကိစ္စမှာတမီးဖြစ်သူကဥပဒံအစွဲလန်းကြီးနေတာလဲဖြစ်နိုင်တယ်သို့တော်မင်္ဂလာရက်ကတတ်မှတ်ပြီးနေပြီမြည်သောမှရှောင်လွဲမရနိုင်တော့ဒီတော့ तू ကမဖြစ်မနေစင်နွဲရတော့မဲ့ဒီအရေးအခင်းမှာအရာအားလုံးအဆင်ပြေသွားခဲ့ရင်တော်ရဲ့အကယ်၍ကိုကောင်မလေးလိုပဲမင်္ဂလာဦးညတစီအချောက်ခံလိုက်ရပါကတမီးလေးအတွက်မိမိမိခဲ့သို့မစင်းစားဝန်းတော့ပြီနောက်ဆုံးတွင်ကိုထုံးသူကမှန်ကန်သောအဖြေကိုရသွားပါတယ်ဘသူကဘာလို့ပြောနေပြောနေဒီဆက်လမ်းမှာအရေးအကြီးဆုံးအခရာအကြဆုံးပုဂ္ဂိုလ်ဟာဟိုကောင်ပဲမိမိတို့တတ်မှတ်လောင်းပဲအောင်ပိုင်ဦးပဲအရေးခင်တစ်ခုလုံးရဲ့ချောမွေ့ခြင်းအောင်မြင်ခြင်းမအောင်မြင်ခြင်းကိစ္စဝဝမှာဒီကောင်အပေါ်မှာသာအဓိကမူတည်တယ်။အရေးခင်းဆိုအစအဆုံးဥဆောင်သွားရမယ့်သူကဒီကောင်ပဲဖြစ်တယ်။သူ့ညာရင်ညာသွေးသူ့စိတ်သဘောထားတွေကောင်းရင်ကောင်းသလောက်မကောင်းရင်မကောင်းသလောက်သူ့အသည့်အမြင်တွေသူ့ဘဝသူရတွေကြွယ်ဝရင်ကြွယ်ဝသလောက်ခေါင်းပါရင်ခေါင်းပါသလောက်အစအစအရာရာအဆုံးဖြတ်ပေးသွားမိတာဖြစ်တော့တယ်။ကိုထုံးသူတမတ်လောင်ရဲ့မျက်နှာကိုဖြတ်ခနဲမြင်ရောင်ကြည့်လိုက်တယ်။ဒီကောင်ကိုအပြင်မှာတော့တခါမှမမြင်ဘူးသေးမိမကယူလာတဲ့ဓာတ်ပုံထဲမှသာမြင်ဘူးတဲ့ဓာတ်ပုံဆိုတာကဓာတ်ပုံပဲဖြစ်တယ်ဓာတ်ပုံကိုကြည့်ပြီးဘာမှဆုံးဖြတ်၍မရဒီကောင်ဘလို့လူလဲဘလို့အဆင့်တန်းတဲ့ပါဝင်နေတယ်လဲဆိုတာဓာတ်ပုံအားကိုးလောက်နေတော့မြည်သောမှပန်းဖြတ်၍မရလူကဲခတ်၍မရဒီတော့သူ့အတွက်နီးလန်းကတခုတည်းသာရှိတယ်ချစ်တော်သမီးလေးအတွက်မိဘနေရာကနေစွန့်နိုင်တယ်လို့ပါဝင်ဆောင်ရွက်ပေးလိုက်ဖို့ကထိုလန်းတလန်းသာရှိတယ်ထို့ကြောင့်
25年内看，嘉宾呢，米达叔的叔啊，爱看那段数位比太阳，TV嘛讨论的嘞，事情的苦啊，继续内加嘞。都说啊，每个人拍个多呢，都大的要，他们一定要把我呢，叔叔帮留到米达叔外面边撇家里嘞。都说啊，TV台呢，直接看那啥，比如那些的阿个啥变不挨的苦也，偏不挨，被不挨看那。 三雷震间事情我继续内加进撇的，那个呀，比如开的苏巴雷震波及人，大批都要他们撇都把把我们新外开家的。托教，大他们面个，都如果让把我们开的三雷震波及变来讨论别的内部，谁阿扯淡说继续内加进撇的路，别跟旁边路那五个嘞，大他们面转公用照片，谁问的是继续不内加进撇罢了。 我讲没，事情也比松多嘞。大他们那五个，特别事情得面子，谁来继续内家嘞？没办法，五个不，说实话，继续来也不面子，不得比别人来委婉表述你面子嘞。啊，看那样嘞，季节来着呢，啥时候不老张不上的，工来没来没得。留下来这种被买家嘛呗。那三里进大楼，这老张楼下的哪些？ 哈，楼下了不挂，关门人变个金巴的，所有是干扰，谁对的？酒店接待他嘛，这个北京的家伙身边嘛不？阿里尼嘛，南安几个人，南安那个爱的人，唱到起你的不得的，要来家嘛挂。都是嘛，马云不需要，江门的谁没要，酒店对中亚他昂苏比，阿葫芦三里进下了不？要样耶。 老干妈陪一下么？苏，李金一路来挂。我不嘛，阿个啥变不的苦，文变没都白批批。其他不的苦嘛，先把这边双边部、江源、他的都白批批。酒店接待他那路，李金那路啊，对，也记得。这个所以，印度一路给啥牛马了？李金一路啊，对，种是一路说的给啥路呀？对，路啊，对挂。不路，现在个陪要多少嘞？ 哎，你李金一路啊，对一种是一路啊，哎，那现在爬山路嘞，山呢？挂山呢？嘿嘿，小家老多啊，西端对的，没呢，都啊都啊对呢，都，自家关山的个，吃多来米钱撇罢了。也可喽，没嘛老多啊，家家来家问炒来的卡，都嘛变表情色撇，不是变伢呢味道嘞，这个讲伢个变味表表哎。 新边还得一下么好来的么？一段对钱撇大，自家伙得么偏修了一件撇罢了。小家老多也没毛没得的，自家伙偏新鲜，一路一年拿水那么得多嘞。托钱嘛呗，米个有的也别多多交。哎些马老多个阿用表多嘞，都可来的个啥子是白马参加不难表皮呢？都过来嘞，哎么个啥老干样，太阳嘛太多少嘞？你知道嘛？哎那我这老多个。 这个嘞，讲开比都是一天啊，六六六六呗。哦，一两一，一两一，嗯，李金一，李金一，你等也就来米个，啊，转呢都，你哪个吧，可不用不用，撇多下来嘞。开过。 没啊，哥哥哥，刘表叔了，俺没来帮忙。没哥们，刘表死了，俺妈看来的啦。俺庙里呢，没工撇的。第六季呢，第六个那个啦，没工没有嘛，没压力的老虎嘞，晒太阳熬多米的。多少？我晒过变天差来的。阿娇嘛，哥啊，爱心撇的，都啊爱得撇的。对了，明明都西瓜也老爱做嘞，对啊。 要看嘛，多来的，跑得都撇的，多着没米个，对看下没？嘎嘎，这爷爷别你嘞，起码觉悟到两片姑娘的对呀嘞，托觉悟过的差别，都啊搞毛腻呀嘞，觉悟过龙拉开边闹，说实话，没工没，这卡边波拉开边嘞，俺没了，骗你话，别你嘞，没工没，没嘛的嘞，这卡嘛个，没这卡不的嘞。 刘表四十八路，阿妈看来的啦。没工抽用么个？如果把徐姐姐撇塞进来嘞，第六帮人啊，十分学习，那看没学习呢撇的。
ပါဝမှာလဲကြက်ပြားဝမ်းခန့်အမဲကွက်တစ်ခုရှိတယ်ဟိုအမဲကွက်ပေါ်မှာပါမွေးညင်းလေးတွေပေါက်လျက်ရှိတယ်ဒါပြင်ထူထဲပြီးကြီးမားတဲ့နေကမျက်မှန်အနက်ကြီးကိုပါတတ်ထားပြန်တယ်တီကြီးပုံမရတော့မျက်နှာနဲ့တိတ်ခါမရှိတော့ပြောစကားတွေကအလုံးမဲလိုက်ဖက်လာပါပြီတဲ့ဟုကောက်ချက်ချလိုက်မိတယ်တို့ညာစိုးခဲတဲ့အတိုင်းသူကသတိမလွတ်ပါတို့သူမှာ ဟုတ်တယ်အသက်တူဖြစ်တယ်လောလောဆယ်ပင်မိမိထံမှာအထယ်ကုန်တွေကိုအနည်းဆုံး3000ဘူးလောက်ဝယ်ယူသွားအောင်မဲ့သူဖြစ်တယ်ဒီလိုလူမျိုးနဲ့ဆက်ဆံရေးမပြတ်ဖို့လိုတယ်ထိုအချက်ကိုသူလုံးဝမမေ့ပါစီရိုင်းကိုလမ်းတစ်ဖက်ဖြစ်ကင်ထားရင်တာဝန်ကြီးမြသူပြန်ဖြေလိုက်တယ်ဟုတ်တယ်ကျွန်တော်လူပြိုစစ်စစ်တယောက်ပဲစစ်တားမှရေတော်မယိုးအဲ့တော့ဦးလေးကဘာလုပ်မလဲ ဘာလို့ရမလဲကွာအခုမင်းကမကြခင်မင်္ဂလာဆောင်တော့မှာမဟုတ်လားမင်္ဂလာဦးညဆိုတဲ့ပွဲကြီးပွဲကောင်းကြီးကမင်းကိုစောက်ကြုံနေပြီလေအဲ့ဒီမင်္ဂလာဦးညကိုမင်းကဘာမှမှတ်နေလဲအရေးကြီးတယ်ကွာတိတ်အရေးကြီးတယ်မင်းလိုအစိမ့်တက်တက်လူပြိုစစ်စစ်ဘာအတွေ့အကြုံမှမရှိသေးဘူးဆိုတဲ့လူကဒီပွဲကိုရှောရှောရှူရှူချောချုံမုံမောနဲ့ဥဆောင်သွားနိုင်မှာမလားအလွယ်ဘူးနော်တော်ကြ ကိုကိုမင်္ဂလာဦးညမာတဲ့ကြောက်သွားလန့်သွားတာမျိုးအထင်သေးပြီးမြေတားတရားခေါင်းမသွားတာမျိုးဖြစ်သွားရင်ဘယ်လိုလုပ်မလဲမင်းတို့ချင်းချင်းကရည်စားဖြစ်ပြီးမှယူကြတာလည်းမဟုတ်ဘူးလေညနေစဉ်ချင်းချင်းမင်္ဂလာဦးညမာထိတ်တိုက်တူးရတာမျိုးဆိုတော့ပို့ဆိုးတာပေါ့မဘီတော့ကိုထုံးသူသမီးမျက်ကြည်တီအကြောင်းငါကောင်းကောင်းသိရပြဒီကောင်မလေးကလည်းအဖိုးဆိုလို့ရင်ပိုးတောင်တန်းမှုသိတာမဟုတ်ဘူးပြီးတော့ဘွ
ညတာထောက်ထားမှုသဘောထားကြီးမှုတွေကိုပြပြအောင်ပြသနိုင်မှာမလားငါတော့မလွယ်ဘူးထင်တာပဲကျွန်တော်လဲလူညံ့တရာမဟုတ်ပါဘူးဗျဘွဲရပဲတညာတတ်ပဲဟာမင်းဘွဲရဒီနေရာမျိုးမှာဘာအတော့ဝင်မှာမဟုတ်လို့လေဒီမှာတကယ်ချင်းဒီလိုအချက်ပွဲမျိုးကစစ်ပွဲကြီးတပွဲတိုက်ရတာထက်တောင်ခတ်သေးတယ်ကွာနားလေလားစဉ်းစားကြည့်စစချင်းကိုကမှန်ထူပြီး လုံးမိလိုက်ရင်ဘလောက်တောင်အမှားကြီးမှားသွားမလဲ။ကိုကကြောက်ရင်လဲခုန်ပြီးဟိုဘက်ကိုတစောင်းလှဲ့အိတ်နေမှာ။ဒီမှာတကယ်ချင်းချက်ကိုဖမ်းခြင်းရင်ဘလို့လောက်ရတယ်လဲ။စကွဲကလေးပတ်ကျွေးပြီးအသာချောက်ခေါ်ရတယ်မဟုတ်လား။ချက်ကရင်ပါပြီးကိုကိုယုံကြည်လာပြီးပတ်ကျွေးထားတဲ့အစာကိုလဲကောက်လာပြီးဆိုတော့မှအသာလေးကွေ့ကနေဖမ်းလိုက်ရတယ်မဟုတ်လား။ဒီတော့ကိုကလဲချက်ကိုမိသလို ချက်ကလည်းကိုကိုမလန်းတော့ဘူးအားလုံးဦးကြီးသွားတာပေါ့ညင်မြတ်တာကိုလူပြောကပုဂ္ဂိုလ်ကယောက်ျားအကွာယောက်ျားကစရမှာစတဲ့နေရာမှာပျော့ပျော့ပြောင်းပြောင်းနဲ့အပျော့ဆွဲဆွဲပြီးစရမှာအနုနဲ့ကောင်းတဲ့သူကိုမိမကချစ်တာပဲဘိန်းစားမရချစ်ဆိုတဲ့စကားတော့ရှိသေးသမို့လားဒီလူကသူ့ဘာသာသဘောကျပြီးတော့ရည်နေပြန်တယ်သူကတတိယပြီးတော့ ကားနောက်ပိုင်းကိုအသာလက်ကြည့်လိုက်မိတယ်။ကားနောက်ခန်းထဲမှာအမျိုးသမီးတစ်ယောက်ပါလာသေးတယ်။ဒီလိုတိတိခေါက်ခေါက်ပြောနေတာကိုထိုးအမျိုးသမီးများကြားသွားလိမ့်မလားဟုစိုးရိမ်စိမ်ဖြင့်လက်ကြည့်မိလိုက်ခြင်းဖြစ်ပါတယ်။တော်ပါသေးတယ်။ထိုးအမျိုးသမီးကလည်းကုရှင်ကိုမှီပြီးနှစ်နှစ်ချာချာအိပ်ပျော်လျက်ရှိတယ်။ထိုးအမျိုးသမီးမှာလုံးကြီးပေါက်လာတော့ဖြစ်တယ်။အပြင်းစင်ခြေသားတွေကိုလည်းအတော်လေးပ
ดีลูกเบี้ยวสกายก็อามาโรมาบ้าบ้าปีโรยูดียูดาอาพี่เลยตู้สกายก็ใครมาหมูชินีเปียเนี่ยแต่ช่วงเช็ดดีกูตู้เบี้ยวมาเป็นบูดูดาสีตัวใหญ่เลยอ่ะที่ตู้ตัวใหญ่เลยทุกมาทุกฟังมิมิกูตันเนียป้ามีบีสูงยังไงเนี่ยตู้มาพี่สับบูดูใส่ลูกชามูเลยบ้าพี่สีตัวใหญ่เลยอุลิเบี้ยวดูดีลูกจีเลยยี่จีขวัญเจมฮู้ลาบ่าวยาลูเรดีลูเบ ไอ้น้องนี่จ้ะเส้นเอ็บบีขลิ่นมือละจ้าละเป็นหมดละไม่พอดีเลยอ่ะพ่อยังเล่าด้วยเขาด่าบอกว่าอ่ะด้วยมาพี่ตาหน้าพี่นี่เลยเลี้ยงยาดีเลี้ยงยาดีลูกมือเอ็บปีนยาลูกมือเอ็บเสียดาบีดาวน้ำเลยเด็ดด้วยอ่ะด้วยใจใจบีดาวมาตามยาพี่นี่เลยไอ้น้องนี่ดูเนี่ยดีไปแต่ช่วงนี้เป็นแบบนี้
ขลิยาลาเรอที่เราไม่ได้มิงลาวญาเนเรล่างกวยกวยบีตะคาเรอปีเป็ดเสดตัวเราမျိုးเราရှိတယ်အဓိကတော့ယောက်ျားလေးပဲငါလူယောက်ျားလေးပဲဦးလေးပြောမှာပဲကျွန်တော်တို့ဖေးနဲ့လန့်လာပြီကဲပြောပါဦးကျွန်တော်အနေထားကိုဦးလေးဘယ်လိုထင်လဲဘယ်လိုထင်ရမလဲမင်းကမင်းကိုမင်းလူပြောအစ်စ်ပါလို့ပြောခဲ့ပြီဒီတော့တခြားလူအနေနဲ့စာရင်မင်းကပို့ပြီးသိထား တထအတွေ့အကြုံရှိထားရင်ပိုကောင်းတာပေါ့ဒါဖြစ်မိမမရှုပ်ခဲ့ဘူးတာပဲကျွန်တော်တို့အားနေချက်တစ်ခုဖြစ်နေပြီပေါ့နိုးနိုးမဟုတ်ဘူးတန်ဆင်ခြင်းရဲ့မုံမြတ်ပေါ့ငါမရှုပ်ချဘူးအရေးကြီးတာကမင်းရဲ့ဉာဏ်ရည်ဉာဏ်သွေးပဲအခုအချိန်တည်းကစပြီးလေ့လာရေးလုပ်ပေါ့ကွာစာရီဖတ်ပေါ့ကွာကိုမဘူးသူဒပြေဝလာတာနဲ့အဲ့ဒီအတိုင်းကျန်းဆောင်သွားနိုင်အောင်ကြိုးစားပေါ့ကွာ စာတွေ့သမားလက်တွေ့သမားကိုရှင်းနိုင်မှာမလားအရေးအကြောင်းကြမှာအဲ့ဒီဘဟုသုတတွေကမင်းနေဘလို့လုပ်မလဲဒါတော့မင်းပိုင်းပဲမင်းမှာသာဆုံးဖြတ်ပေါ့စာတွေ့လောက်နဲ့ဖြစ်နိုင်ရင်စာတွေ့အဲ့ဒီလောက်နဲ့မဖြစ်နိုင်ဘူးဆိုရင်ကိုကိုကိုတန်တရားရှိရင်လဲဒီလိုစကားကတဝက်တစ်ပြက်နဲ့ရက်သွားတယ်ညနာကိုပါလွှဲလိုက်ပြီးခိုးဘက်ကရှုခင်းနေကိုလှမ်းမြော်ကြည့်နေတယ်တို့ခိုက် စီဂရက်မိကိုတချို့ပြန်လွှင့်လာတယ်သူတစ်ချက်လက်ကြည့်လိုက်တော့ဟိုမျိုးသမီးကအဲ့ရမှနိုးကစီဂရက်လက်ကိုနှခမ်းမှာချိတ်ပြီးမင်းညိနေတာတွေ့လိုက်ရတယ်ဒီစဉ်ရဲမျိုးသမီးနဲ့အကြည့်ချင်းမှာစုံတွေ့သွားရာကသူ့ကြောထဲမှာစိတ်ခနဲ့ဖြစ်သွားမိရတယ်အเจ้าမှာမျက်လုံးချင်းစုံခိုက်မိမိကိုစိုက်ကြည့်ပြီးလက်ခနဲ့ပြုံးပြလိုက်တဲ့ထိုးအမျိုးသမီးရဲ့မျက်နှာကတကယ်ကိုအတိတ်ပဲတစ်မ
ก็ข้ามมันมาดับกี่ล้านเนี่ยมาจากมีโยวันสามโมงล้านเมียนจ้าเลยสามโมงเอ๋เป็นบ้านเรือนแต่สิ่งที่ชูสาดเอาสิ่งที่ชูเนี่ยก็ยังน่าสังเกตคู่กูด้วยอะไรอะไรมาขนาดน้องสุกว่าดูคู่กูสาวไหมเขาเกลือเลยพี่จีโน่ทุสังเกตเชื่อยาวมาเป็นก็สัตว์แต่เนี่ยพ่อลาเราที่พิมพ์ไม่ได้ ทุกเจ้าว่าชอบคู่เชื่อมาเป็นก้าวทุกอย่างไปเลยเด็กก็ยังยังเชื่อคนเหี้ยก้าวมาเส้นเลยอุลิโรดาตัวเจ้าจะน้องก้าวเสียใจไหมเอ๊ะสลบคนเหี้ยก้าวสาวดาวใส่ถุงผ้าตัวเสียตัวเจ้าเลยตัววะว่าชอบเสียเหรอก้าวอะไรว่าชอบเสียก้าวรู้ว่าตัวลูกเสียสิลูกกันไปเลยขนาดเนี้ยจ้าเรนลูกกันไปตัวเลย ตัวหัวลุงเนี่ยนอกมาไล่ตัวไปก้าวเดียร์ท่านสาวนี่ไล่เด็กตะกูเลยตัวนี้นั่นนี่มีเลยแล้วมาหัวลุงจีบยกเลยสกามยาวเปลี่ยนตัดที่ยานี่มีเลยที่ลุงจีบยกสกามเรียมาสั่งตัวเลยทุ่ดลุ่ยรอสีเลยยกอะไรเนี่ยที่ส่งเลยยาวลาบงเอาทุ่งจานี่เลยที่ส่งเลยก็คันนี้นี่เลยไปเรามาเอ็นดูยาวลาจ้าเลยยาวยาวเช่นยาวจ้าลูกตัว ตัวดีมีละมาเทศน์ปัญชมีพิจารณาเทวียนเส้นละจ้าจ้าดีไซน์ด้วยเสียมันพิสิมันจ้าไม่สวยมีพิจารณ์เลยกูท้องดูเนี่ยมักเห็นอยู่รู้ก็ยุ่งไรเด็ดพี่ดีไซน์กูอู้ได้เวลาแก่เจนพิจารณ์เทมียวเต็งเนี่ยเสพบุคคลไว้ยูมีพิจารณ์ซาเด็ดพี่เปล่าเลยทุนเอาเทมียวคุ้มเช่นจิจูรู้ดีอยู่สุดเด็ดพี่ไม่มีการเป็นทุลุมียวเทมียวไล่พิจารณ์เลยทุ่มยุ่งมีการรอเอ็งกันเนี่ยมาเป็น แต่ชาอินารีเนี่ยสกับโยเย่เจนี่เกเร่ทุลุจิสุลุดอเทมียาวตั้มยูบินมิวทบยานเนี่ยมีเร่ทุ่งเชียงมาเป็นทุลุจิอาเทริโอการด้วยจิชูเย่แต่ชาลุมุเย่สกับริโกแทบโยเคจินพิเร่เฮ้ยเอาไหมอูไม่อ่ะกูชงดูตั้มยี่เมียเกดีเนี่ยมาจากเงินเมื่อสองร้อยเมตรหรอล่ะเอาเด็กเมียเอาไปเลย กูทงตรงเนี่ยงานเนี่ยตั้งยี่จีนี่กว่าถ้าเจ้าเมนูเกี่ยวเลยตัวเงาเปลี่ยนไปเลยท่านเนี่ยเมนูว่าบีบารีปีซาลูยูจ่ายยังไม่ตบหัวมิวสูเอาละอะไรเล่าบารีบีบารีอันนี้ชาลาปีซาลาวะอีกว่าถ้าเล่าเข้ามาเลยถ้าไม่เมนูเช่นเนี่ยมีอะไรสิ่งนี้พี่นี่จะหาเปลี่ยนจะสีเดียวบ่ถ้าเมนูใส่มาที่นั่งงานจะเทอร์รี่เวสีดีแล้วว่ะ ที่ด้านหัวเทอร์รี่เล่เมนูใส่มายาวเนี่ยสู้เข้าบารีเขมียาวมาเลย
Tepakkan amu ma, cenderu jangan seni sih bar. Adi jangan seni ya, cuite tidak teriu, sambat ten yang bar. Lolo sekau ni lu kamyak, kau ni lu sura, kumaro topi daru sih bar. Tiu mau bopi dulu ba. Ngah, adika, adi jangan teriu, lu cenderu lagi rabe. Di nengah jari dia, ngah seni malah sih rabe. Tiro, tiro lu ya angwa, lu jangan seni sih tu ayang. Adi yang aku lain lagi me. Cibi cairau, yuwe mekwa. Ha, anak saya uya, dilom lebaran. Jangan aku nak jang jalan lebaran. Mana pihon so, teri dia jauh barai. Uliru di mana nane biro sahijo apa? Biro, di ni ya, cengleh masih lau le. Ya barai kwa, kisah masih bau. Ada u dua yang ma, ngale jangan sedih, ni muda lah bo. Macam yang le, u mana nyai dia bo kwa. Tuh jauh me. Dikiu, terlalu kehajian, siapa le? Aku lo, lakukan sahaja dikam hodoh be. Lama hulu jipjo kere, jauh hari kami, mimi itu, lada lo, CPR wenziari, pilih yale. Hodoh be, sesi bobo dua jima. Dikai sah, terus kau nampak ciri a, si caw caw si a, kau nanti be. Engkau unya sura, poti di mahu me. Lulu kari, yang cai lajat lo, yang cai layu meja me, aku ma teri piumi lo le. Kuluji piodara, pare, jauja pida mule, tabora cimule, nyata tautam mule. Dari rumah, mimi ada onjiji matansang naye, tapaluye tentemu, nyata kambang mule ne insan tuayam le. Tuyen tuyen, nyakiriye yaudengu piemye lamire. Mimi zanilam nyakiriu, tuamie kolare kauka cime mimbulayare. Nyana garo yacan hiju babe, kulongaro dolare. Dari tak bobi polu ni dia jaga, tu mai ye luza luza sih ha, nyai nyai tu tempat yang mian pade. Di lo tak dansa, mai mat dia aku, uluji pada dulu, mimi ya titi nyai lala papa usang tuanai pamla, menglau nyaga macam ini jauh dong me, mimi ya pama tu jom macam wah dia senget taji, kabi. Wen tu yang sega bobi tui pada dulu pade lah le. Bahu malah titi jaja iya sokai mi dua dua najis masih berpihak ni de. Di luar ni pun, cing ni ada yuyu kau nang doa de. Naiu ngaji la ya, cing itu leni mana ti la ya de. Ujung dua terdoa la terus jabi, pihak labu kau mi. Dia dah tan sah ni lo mampir do, lagi om apa pihak? Tu kau awak sini, ujung dua hendak doa de sah doa sampai sah doa la de. Ho, sah doa sampai apa wana sah sah cing me. Kosong lewo, tu leh ya babi. Jom jaja sebaya dulu mah. Turun ni awak sih ni jare. Tui turu tu ya bunga, turu tu de. Jauh jalan tu awak kalau thay nampi bunga kau demi, ay mau jadi de. Memalau tu awak lor, sebaya bunga mai demi lor ay ngai ni de. Benih hari balai, si dia out of the pi dua ya de. Chao nangu, temen lewo biro beli de. Tiada mah, turun ni awak melayu ni buang mi nula jare. Jauh jauh lalu tu ah, piung pipi ni tu lanjut de. Tua jaya uli, cengang masih lor ubi. Iba iba, lu le sah kong kong ni sah biro, engai tua mi jara awak. Jale jenai ni lu lehu, sehe ah, hejo milai de. Tu naupian lela gero, ane song lega nauga lela jare. Kabau alung taja bilen, senuga. Mountain lagi jare. Tapi macam ini, baru itu wen lagi jare. Tua kau, sekarang yang siapa tu, tapi mountain lagi. Sekarang yang tu yau tua jenuh, ni ka wen ka ni ni baby. Tua ada lewu, sekarang yang ni kore. Jauh jauh tu ka tuan tu lagi wen lare. Amu itu mika ro, kabo mabe, ni je kere. Tua, ya kan si miao lay biar eh. Cholo bida teri ule biar dale. Tolua teri miao cibi sejaya yue cere. Tuh yue bida teri miao le, cecih me, tau bukai ne. Along busy do. Ke, ambaiu. Aku ngawe thara, tengne sebu titi be. Dane ngapian ya me suye. Aku cing kasih dia lagu. Malam kali ya, nyasen aiti sih deh, uli. Uli ya, cacing pihon omlu lah.
你呀，你妈呗，拿吧，我们呀，明天家嘛，意思是变了下巴嘞。对吧？俺们那嘛变嘛吧，我来明天嘛呗去呗。比如，都带口干，多家族。哈，把路带口干，多样嘛来屋里呀。这个用啊，明天家哎嘛带不，今朝事情别话没。他今朝都打我嘛，你把这个接住呗。俺路啊，路路路路呗，你去呢。带口干多了，刚走呗。 没嘛多呢，带口干来一个，没多看看我，俺新来把没，如今被别人挂，伢要着没那是咖喱巴的表演了不？这干些呢，叫俺没有没在洗的过。第六集，可别没有专业，都讲我过来没的，来要要那洗了然后嘞，得别我把车来没的，头脑，都搞不变这家嘞，有把戏刚从带口干这口西都。 搞毛拉开家嘞！这口干都要钱呢，没少少出来呀，洗来呗。走路阿边，刚打完卫生米，看面好油嘞。边上，也是的，看面是都出来开家嘞。没家米，我从那个，你要看着看那文多家呗。都个，也是的，都要看那都文拉开嘞。都要来看嘛，都要看苏多嘞，身边这口干比比。 看俺姐的，个人俺姐的，我也搞你呀嘞，搞么得意的。这边李医生，这边那个话，一瞅看，哎那个吧，看你妈这卡嘞，不是被他累的的。我要把妈别来比，哪有来的？俺张家都白天呀，这久久没被沙龙拉米的，这苦苦啥样做？看人家到白比出来给的，我娘也看是要着，这个白比人家到搞你了，对呀嘞。 你别把他熬成都新拉开的，这个干呢，拽派比破烂塔的，杀到三天都稳拉开没的。好说叫着不会骂啥的，啥比比钱，阿波都变成拉开的。我你要看谁要着，一看人，这个阿伯比人等你一下，我打追下的。都，过看那个变稳拉开的，头脑，这个阿伯明白，莫要我那个。 哎，铺变来的，都呢？伢姑奶就叫看，这口干哪么个？啊，变老个，这口龙嘛，这谁人的啥钱呢？这个口袋啊，包出来的，都撇开那烂路段的。路来他个，这个是小多阿皮，这票源分不来的。因为这个不门前速度路，没嘛的要个转到周围拉开的。 都按俺店里什么呗，偷瞄的米啊，米克老古碰来的。我跟人连多嘞，米样啊，都给包月接的最多些的。叫嘛，偷瞄的米啊，这车都没好呗，搞我嘛就把那个的，和瞄的米原来。都不他妈从这里标米啊个，偷瞄的米他妈常常差你的一模一样呗。比如，偷米嘛，我查的个，说这个都。 前边沿海我啥撇的，脱脚沿用的那个龙虹边，穿在你的沿大里都往泥巴捞，啊边不过偷穿了也细的。脱边，皮外面真沿到冷棚那里，观察边，小心的保暖那个吧，没样奥马，啊听他保暖了也细的。这个边不来哩，都明儿人工的没。 弟弟的表呢？这边苗子米个表嘞，都啊，这样悄悄那边，这个边背来的。以前嘛，都起来对他们家，都这个楼嘛，这色色中央的那边，啊，但是农娃娃，膝盖瓦盖没好着呗。这个边边苗子米吧，来没来米的？出来的，等你个吧，通常在中央路不？可可面路，别俺路嘞。 看伢要家里，嗯，哎呀，俺要家嘛么好呗，要家么不？俺没得一等啊，六个呢，出多嘞，都没得米啊，稀泥嘞。要家么人，多啊怕嘞，啊苦啊多啊不骂嘞，都考虑俺弟又来了啊，啊苦多啊变暖呗，变暖呗，好的，变暖呗。 姑娘人家们变老没，手表脱多了。
tuwe thare athere go ba chakkan yon a ne manager si ma wi che bi yu twa me de ku law so tu si twa de man long ga khyi daw ato pao ni yo me da phi khmyar ba phi lo ne yit khae da le khmyar ba tu le pyo bi bi be tu kho lo nga lai la da ba lo so tu ne nga ne ba ma ma to u nga ba tu le so da nin ti bo ma lo ba u a ye ji da ho ha be ba ho wa le Tarong, could he may meet you? Tajo Nil, Hulugia, Yang Tatalu, Piodora. Dimang up your biame. Nabadule Tijela. Not a shadow mobu. Nay, then Nancy Abbe. Then Nancy, ah? Dua, tang young like me. Mute me, ah. Count the caranebe, she moaned it. A taro cut to do me. Duaro, Kujendi. Bulong, Namatuin, Pinetide. Roche Mabe mute me a low shalite. Uzwa, Mikalogo, play lady. Biro, a mount chatwa jinjame, Chakane shigo, land to light it. A mute me a kumwea, yakatware. A mute me a pure beyond ido, yenda namagaba. Two yimbago, two pilare. Ke, Kurojo. Nah, dear him, eh, yevu. Taja, Nancy Kulara. Dimabe, moleon, ema. Tibila Yelide, Mima. Tuniago, Lanswe Biro, Nawama, Capiolare. Biro Pauva, the carre, shocken, Nanwagere. Tumyamaga, Nakanu in a bar, the sate, Boswella Gabi. Tunakanine, a ten, kahi, sapiolite. Tuchenue, Mute me at Lanapagaba. Tu Jobian Tama. Noeshe Nibama, Shippa Bida, Pinny Lady. Babe, to Pamago, Machon Line Mau. Dauma, Shall Line Nine, Darcy Line Nine, Loop, Yogin Lidra. Yoyen, Elua, Lulame, Lunyabe. Mapin Nine Au, Pure Dube. Chili, Lubio Lady on air. New Abbe, Mima Dioga, a canema, Neote. Biro, a mute me loaded Luga, Savi, Yaidwa Laiboma, the gay a pianza, Yacha de Gibe. A knee a taga, second by minute bind loud down, Nibebu, Matanine, and need habili. Oh, Lubio ye piacare, two nyagaro. Two at where? Tatalo, mammy Nanziabe. To me magale, two of Vignari, Pidua Laiboa. A twejoni, Pidua Laiboa. Nene no no mohobi. Babe bibio, two nya sabi. Now tat, the lacan, a jama. Two nyaki dine, let tat kayare. Mingla unyaga along chocho momo babe. A sasso, a simpide. Yaki di sure, a yang legu. Ninyan da da nepe, usa mi, dweko, duanangere. The ni apie. Hulu jipio bea duage bude, yauja pitamu. Nyata tautamu. Jena yuyamu surarego. The ri shijine, sanje mimibe, piata nangere. Dilu aumien nangedima. O mema, jesu jahule, pioluga, pionine. Ta, daro. Kadaga. Too late to jabby. Sinazia, gownare, a chat shune, butta bima. Do now buying your ma, tamma, tishi, laya jimmy. Aladiguro, do nene, dreco, nale, nindo, a bindy shidalo. Longwa, a pie matone, a bindy le, shigere. But a mazo do jongea diga. Throw a noun that chola lao, a yama piede. Do ho a mule the mule. Taniare matema bene, pianle, song to layare. ตรวจรอตรวจจริงอเปญหลั่นหมั่นมิตั้วจาติหมู่ตูอ่ะญัณนาดิปูพี่รอช่องถั่วตั้วบ่หลุดเด้ตลอดอมยุทมิอ่ะตู้โหถั่วตั้วเกมบ่อยู่เว้ชื่อมาเป็ดเย็บพี่รอสกาดิเปล่าละเป็นเนี่ยแหละกูรอเลยกูรอไอ้หนองยีดิก็ตายาหนีไปบ่อศีบีเย็บบ่ฮู้ล่ะอฉินนี่ก้าวเย็บบ่ฮู้ล่ะก้าวมาเด้ปี้บ่าเด้วันตาบ่าเด้ถ้าเนี่ยเนงเอาเหรอมันไม่หลอกบ่าวเนาะ อมยุทธมิยะยีเดตูก็ญัณนาปูปูเนี่ยเป้นึกใส่หนีไล่เดเนโหลูจีเนี่ยถ้าตุ้ยผิดดีล่ะเบลูยีแหละอแมเมจินฮันซองนี่เปลี่ยนบีเนนุสิง่าออคอลาเดลูจีบ่ฮึไม่ตุ้ยบ่าวคัดตั้วๆยีนไล่เด
တကယ်လဲဟိုလူကြီးနဲ့သူထပ်မတွေ့ရတော့ပါဟိုလူကြီးအကြောင်းတွေးမိလျင်ထုံညောက်ပါတရိယာမိတော့ကြောင့်သူမလုံးမလဲနဲ့ရှက်နှုတ်ခဲ့ရမြဖြစ်တယ်ထို့ကြောင့်ထိုလူကြီးနဲ့တငယ်ချင်းဖြစ်သည်ဆိုတဲ့ရောက်ခမလောက်သူကိုပင်ထိုလူကြီးအကြောင်းတစုံတစအစိုးတလို့မေးမြန်းကြည့်တာမျိုးပဲမလောက်ခဲ့မိပဲအဲ့ဒီလူကြီးကတော်တော်ထူးတယ်ဟာငါ့ကိုပတ်စံတော့မြင်များပေးပါရဲ့ဒါပေမဲ့ ကြည့်လေတော်တော်များတယ်။သူကငိမ့်နေတယ်။မြို့သမီးကဆက်ပြောတယ်။ခီတော့ရီစရာပဲ။ဒီလိုလူမျိုးတစ်ခါမှမတွေ့ဘူး။ပထမကသူကငါ့ကိုလာခေါ်တယ်။ခေါ်လာရိုးရိုးမခေါ်ဘူး။ဆရာအောင်နဲ့ဆေးဆေးရအောင်မဲလို့ငါ့ကိုပြောတယ်။ငါကအမလေးဘာမှလုပ်မနေပါနဲ့။ကျမမှဘာရောဂါမှမရှိပါဘူး။ကျမကလူကနောက်လိုက်နေတာမဟုတ်ပါဘူးလို့ပြောတာလည်းမရအောင်။ ငါ့ကိုဆရာဝန်စီခေါ်သွားပြီးတော့စစ်စစ်ခိုင်းတယ်။ပြီးတော့မှခေါ်သွားတယ်။ခေါ်သွားတာလဲသူ့အတွက်ပဲလို့ငါထင်နေတာ။လက်ဆက်သက်တော့သူ့အတွက်မဟုတ်ပဲနင့်အတွက်ဖြစ်နေတယ်။သူလက်လုံးရှာရှာဖြစ်သွားတယ်။စိတ်လဲဝင်စားသွားမိတယ်။သူကခမည်းကိုကျွန်တော်အတွက်ခေါ်လာတာ။ဟုတ်လား။ဟုတ်တယ်။နင်တို့စီမရောက်ခင်လမ်းမှာသူကငါ့ကိုရှင်းပြလာတယ်။သူက သူအခုထွက်လာတဲ့ခရီးကအထယ်ဝယ်ဖို့လဲပါတယ်လို့ကောင်းလေးတယောက်ကိုစာမေးပွဲသွားစစ်ဖို့လဲပါတယ်တဲ့သူစာမေးပွဲစစ်ကြည့်လို့အဲ့ဒီကောင်လေးကစာမေးပွဲအောင်ခဲ့ရင်ငါ့ကိုဘာမှအတုံးမလိုတော့ဘူးတဲ့အဲအဲ့ကောင်လေးကစာမေးပွဲမအောင်ရင်တော့ငါ့ကိုအတုံးချရလိမ့်မယ်တဲ့အဲ့လိုပြောတယ်ရက်ကန်းရုံနေမရောက်ခင်မှာလမ်းမှာနင့်ကိုလူပြိုအစ်စ်လာပါလားအကြောင်းစုံမေးလာတာနင်မှမေးလားအဲ့ဒါ
tu sakne pietware. Quinza piet chole. A kumabe, tu a man dine, timia layadalu, pietware. Tone, maiden no megon hugo, lokne, me lamire. Tua, pajo alu loviarale. Tu yi jaguo, pion biaula. Piore, piopiare. A ku sami wet twasim mesure kaunlia. Tu ting agentio yet, tamiline. Majagin, Mingla sound no mare. Era, Kamalia, lame yama, who chowney did it. I took the pit, Mingla unya would do it or land it. Adilo, the Milo dedu, said that pinned it at Jango, Tanga Jimpedua, changing labio, pimpured it. The Mila dwell at Sabu, yinny did it. Aranadua, Tanga Jello dedu, Tigasa, Bama Mabune, Tukuni mesubio, Ja, Kri babido, Akulu, season, swell it up, eh? Two season, Ale. Wetuzalan, Yoshin Salangilobe. Ara, Tiara. Tua neo, Samiwe Mambulu, Tamalahan, Tuare. Neo, pa, a trejo, mamshire, Saint that, yanted that jibe sovio. Samiwe Chalahan, Ture. Tajo neo, thin and pebble. Leaching ye simbo, Lurelu, Tamalahan, a ture. Pioine, Najinare. Arina, Pipiaria. Neo, did the chaja, thin and pila bar sovio. Adiluji, pure agelu. Tepuk bau bila. Ho ho ma, ngasau ni dia lula api, ngatua rome. Nyo temi ga, sekau dikene siapi, letra tuare. Gile, kalan nama syaulah ni dia jauh-jauh dia hune bubang ga, lecah tepat tu, tuat tuare. Hobi, hobi. Aku ma, alungu, jile telu, piat tuare. Lesa taro, di akwa di ga, di luji senha kere akwa di jibe gu. Ima si dia ateri gu mawebe, jakkan yong du da, Ajin Labu Kanga Dima Tajagu Lanwe Momcho Chong Tame a chain Pyonga Dima Tajagu Biro Tego Gama Lulala Dejin Elu Suga Dimale Tajagu Tu Tajagu Miagu Kuma Takubi Ku Bobolone Mila Gajin Piabare Nauku Jandide Naute Tajagu Taku Jandide Lagamuro Through night Tamiuli Yashilare Chima a pea Pola Gajin Piate Tamile Miana Miami, Majami Ben, Yagediga, Jaculo, Yigere Pianano, Gedido, Talibe Lugin, eh? Tamil long arm, Lugin. A curo Gedi Sana Babibe, Pietuavi. Babilo le Gedie, Tamile, Tamile Elea, Chesia, Gaunab, and Hola. Go on, Matiu, no. Mimatari, Epuau, go on, Matiu. Sune pet,
ဖက်ကကြီးပဲအမြဲတမ်းနှစ်နာရတဲ့ဆိုတဲ့စကားဟာတကယ်မှန်တယ်အာနွယ်နဲ့မိမသားတွေရဲ့ခံစားချက်ကိုမိမသားတွေပဲနားလေတယ်အဲဒီကစပြီးမြက်ကြီးတွေကရင်ဖွင့်လာတယ်သူတွင်တငယ်ချင်းတယောက်ရှိကြောင်းထိုတငယ်ချင်းတွေလည်းမိဘပေးစားသူနဲ့လက်ထပ်ခဲ့ရကြောင်းသို့တော့အိမ်အောင်ဦးမင်္ဂလာဦးညမှာပင်ကြောက်ကြလို့သူရဲ့လူမဆန်စွာအကြမ်းဖက်မှုကိုခံလိုက်ရသဖြင့် ကြောက်လန့်ပြီးမိဘအိမ်တို့ပြန်ပြေးလာခဲ့ကြောင်းနောက်ပိုင်းကြောက်ကြအိမ်တို့လုံးဝမပြန်ရဲတော့ပဲအိမ်အောင်မှာတစ်ခါတည်းပြိုကွဲသွားကြောင်းထိုတညတဲ့နေပင်တစ်ခုလက်ဘဝကိုခံယူလိုက်ရတဲ့အတွက်မင်းကလေးလို့သူမှာတသက်လုံးနင်းနာသွားရကြောင်းလောကနိုင်ထိုကဲ့သို့မြတ်တာခေါင်းပါပြီးတစ်ဖက်သက်အနိုင်ကျင့်တတ်တဲ့ယောက်ျားမျိုးနဲ့စုံစည်းရပါကမင်းကလေးဖို့မှာငရေကန်းနဲ့တတ်ဆင်းရသည်နဲ့အတူ
ยาสีไล่เช่นพิบาร์เลยสันนิบาตุเยสกาวน่าท้องเย่แต่ข้าก็หูมีดมีพ่อกาวลูกกาพี่บ้าตัวเกเรสกาลูกเจ้าเล่จ้าอย่างไม่ยากาใส่เทียมาปูวิชินเชนเล่นเต็มเย่ตัวเกียเช่นพิบเดแต่คุเบแต่ที่ทำไม่ได้อะไรก็ไม่เกิดอันนี้เนี่ยแต่เงี้ยเช่นพิบตุเยสจะจังกูตาเปลี่ยนแปลงพี่บ้าเช่นพิบีตัวกูไรเมงลาอุญญาตสีเช้าขังเกียบงูรอทุกพ่อมาตัวเบ ท่านเช่นท่าเกจิ้นพี่เด้มีดูสูสีเช่นไอ้ปัญญาโรเช่นนี้เบ้อท่าเบเฮลี่ซันซันพี่นี่ใครอะเบเฮลี่ซันซันพี่นี่อยากเกิดไอ้ปัญญาลีลีเลยเช่นนี้เด็กๆโรแม่เป็นพี่เด้อุบะมาฮอลูจิเกย์ซาเป็นพี่เด้อะไรลูจิอะมีดูนี่เส้นอาเซียกางดีมาจับกะที่อุทงดูอะแต่มีพี่ดูยังตัวเองจะยี่ยาริกู ไอ้ดิลูจีเนี่ยเพิ่งเบียวตายเหม็นแค่ดิสูระเพี้ยนไหนบ้างมั้งล่ะเพี้ยนไหนนี่เวท่าไอ้ดิลูจีอะอารมณ์เส้นชัวกูรันกูจะจะเอาไว้มีรอกูยี่เพี้ยสีตัวดิสูระก็เด็กเขาหมาเขาบ้ามั้งล่ะดีเกสก้าลูเลกูกูอารมณ์มีมาไม่เข้าด่ะจีบะดีเกสก้าลูเลกูกูอารมณ์มีมาไม่เข้าด่ะจีบะตัวดาลองที่เอากูสามีเวทตัวเสด็จดารู สามีเวจ้าชงนอทูดรูดากูเป็นมีดมีเดียวเนี่ยลบไปบีและด้วยกุญเซงขังเกลารูแต่พันลบไปแม่มีดมีกูเลยจูดเองเสียเสกขังเกลดีรารูอาศัยเรื่องงานนี้ก็จะรอกริกระทำยาบีลงมาเลยวันนี้ใส่ถุงยาเม่ลงงานนี้ไปพี่เด้บ้าไปเปล่าปีละก็รอปีตัวเก็บไปไอ้ลูจิกาเลยจะเก็บเป็นลูกตัวบีบีจีรอทูซันเนี่ยไอ้ลูจิกามีดูพี่ตีสูเรปุ๊บสาดีตา มิมีนายเปรฮิลิพิจารณ์ดีแค่ยังเลยตัวยาละก็เลยอดีตข้าไปตัวแก่ยังพิจารณ์น้าไปมาลงว่ามาตัวยาหรอมิมีก็อดีตลูจีอาจารย์ยาขมารันมิมีสงสารจีบวิสวาอาศัยกูเป็นมาพ่อเย่มาพ่อวอมไปที่อาจารย์ทัดด้วยตะขาสูงกับบีบีที่จะบอกหูยีรอมาสูนายมิมีมาวอมเย่ตัวมีได้คุ้มสิเดอะไร ยากกะที่อุทงตูกูไรเมอะไรลูจีพี่เนี่ยยอดลาสูเร่ด้วยลงเมพี่เด้ที่เราด้วยมีรอมิมีจัดเต็งท่าตัวมีดีมาแม่เมตัวต่อด้าเลยลงว่ามาพี่นายบูโรเป็นพี่นายบ้ามเลยไอ้น้องจะจับบีเจนนับพ่อมีบารีก้ามิมีรู้ที่จะไอ้น้องทุ่งทองไปเลยทว่าจะอาคาอาลีอัลโซนับพ่อมีบ้ามีเนี่ยเป็นหลานตัวละเล็บเป็ดด้วยสมุนยาเลยสีเด่นเราสีเด้ ทุกอย่างที่มามิมิเนี่ยยากกะที่อุทงดูจ้าเรื่องเสียใจไปไหมเนี่ยนุ่นนุ่นทุ่ยเยลูสีเด่นเดียวมาสีแค่ตีพี่เป๋มิมิรู้ท่านยากขมาดอกเขียนอยู่ก็ได้มาจ้ามาจ้ายาวลาลีสีเดอุทงดูก้ามาลงว่าปอมละแต่พันมิมิรู้ว่าตัวสีตัวเป็นอะไรอุทงดูว่ามิมิเนี่ยเจริญสันใจจ้าสีจ้ามีดด้วยส่งสกับพี่สุราสุลูแต่ขมาไม่สีแก่มิมิแต่ที่ทำมิดแล้ว อุทงดูมาตู้ตมีกูตาไล่ไล่เล่เล่ลักขันสั่นเลยสีดอเลยมีกูจารอเนี่ยนะเช่นสัญญามาวันเลยตลุลุบาลุลุพี่นี่เลยสีเดทุกทุกอุทงดูช่างเพ่เพ่เล่นนี่บงกูบ่ายเหวี่ยหูไม่ตีไหนนอเลยตะคู่กูรอตะคู่กูเบี้ยหูไม่มีกาลุลุขันสันนี่มียาเลยปีรอไม่มีตันยากูปูมูอาเก้าสีเดนักเตะตะเช้าก็สีดีเดแล้วก็มาอุทงดูอัตันเน่ฮอลูจีอัตังอ่ะเซนดูตลุลุพี่นี่ปีรอกูลงกูเรเน่ย่ามองอ่ะบ่า
มันนี่โอ้สวยตุนี่เดี๋ยวสิ่งนี้เจ๊ไหมฮัลโหลจีกูตาเก้าท่านี่เลยสบายหน่อยนักขามวยเฉยๆจีเนี่ยป้าบอกว่าไม่กว่าจีกูว่าเผชิญจีไรบ้างอู่ท้องตัวเนี่ยต่อเส้นตัวเนี่ยไม่พิกูมีมีบ้างคำมันนี่มีเลยที่เราฮัลโหลจีดีอู่ท้องตัวล่ะอู่ท้องตัวดีฮัลโหลจีเป็นล่ะอู่ท้องตัวดีกับเป็นฮัลโหลจีเอพี่ฮันซองบีมีมีเอทันลากเฮลีดล่ะ แต่มีเพื่อตัวด้วยส่วนใหญ่ผมไม่ยอมมาตัวกูรันป่าวงาอีสักวันดีกูพันดีเปิดวาลีดล่ะอีนี่ได้หน้าเด็กเพื่อแกบอกว่าพากันดูอันนี้เนี่ยแต่มีเดียวด้วยอีกแก่ตัวใส่ทุกโลกันตัวแกบอกมาหลงเดียมาสั่นเลยสั่นเจ้าลาดล่ะหลงเดียมาเลยอ้าวปนน่ะพี่เสียก้องลาเลยลอกีทับบ่ลูรู้สักตัวมาพี่ดาวพี่แกจงเอาจงเงินสั่นทับบ่พี่เนี่ยเป็น มาดังเวลาเสียเลยพี่เด้อตาเรียสูงเกินไปมีมีสิ่งกูเสียดมีอะไรพี่บ้าเลยยี่อาทิตย์จะเช่นอ่ะป้ามาไม่ใช่บ้าใส่เทียมาดูเกลี่ยปลาเลี้ยงด้วยจีไรโอ้เทียนดีเทียนเทียนจีไรป้ามาพี่มาบอกเลยโอ้โหโหดีโหโหปีตัวไรเนี่ยมีเรื่องหุ่ยเล่เล่พี่เขยอะไรจะเอาอย่างนี้ไปจะกูเลยจะเอาปองเต็นตัวยากันเลยที่จะเอาเนี่ยกูบ้าด้วยกงตัวมีเจ็บพี่บ้าเลย ด้วยด่าด้วยอะไรท้องสั่นใจเวลเล่เล่ฮะเวลเล่เล่บ้าเว้ทุกสิ่งอันนี้ไม่ได้ไหนบ้าเพราะมาเลยแต่ไหนโน้มีไม่เที่ยมาอ๋อมีเป็นอะไรพี่มีมีด้วยสามีอ่ะส่งตัวจะเชื่อมาเป็นแต่มีจีอันต่างก็ทับบ่ลากเกจิมพี่เด้ตัวก็เลยสาจีวีปีตัวจะหันตัวเลย สาวมีเอาเต็งเส้นในใจเลยไปเลยมันมาเนี่ยสโลว์ทีวีเชื่อมาเปลี่ยนทันใจเลยทีวีกูจีดเชื่อยอดตัวมีเลยเช่นเนาะทีวีมาเปลี่ยนได้หนึ่งละก็ไม่ยูไปจะคู่ด้วยเปลี่ยนไปวันไม่เหมือนเลยที่ชูสั่นเลี้ยงในใจเลยสิ่งเปลี่ยนในเลยเหมือนเลยที่ก็ติดใจเลี้ยงในใจตัวนี้เปลี่ยนเสียอะไรก็เลยยูดีใจเป็นเต็งใจเปลี่ยนตาไปในใจเลยที่ใจใจมุกอะไรตัวด้วยเปลี่ยนเสียจะคู่เปลี่ยนตัวยาเปลี่ยนไป เปียงเลี้ยกับเป็นนายกงูจีไรเดียบีมาเกษตรคู่ด้วยไม่ใช่ที่ชนเนี่ยเชิงสุดท้ายละสิเดียกูเชิงสุดเชิงตัวยาวบีตัวทายามาถ้ากับทว่าละเกเรอ่ะบอกว่ายาวดอมีโบกันบ้างกูเอชะนั่นจีมีเดเอเชมากับที่บ้างกูจอบีทับบีตัวเราตัวเล็กนี่เดเอเชมาเอจอบีกูจีบีตัวนี่เนี่ยกับเปียงมีเบียนเนี่ยเปียงยังด้วยกับโอเกษตรสิยาวตัวมีเบียนเนี่ย ตัวเนี้ยเวลเล่ก็เวลเล่ได้พี่เนี่ยเอามีกูตีอะไรมีเดทุกเจ้าทุกอายุงูเพี้ยเพี้ยยันตัวส่งเพี้ยเดแต่เกล้าตัวเองมันทำยาเพี้ยเอเชี่ยมากูมันยันน่ารวยก็อ่ะเปลี่ยนตัวตัวลันทรวงไล่ดอเลย